channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျနေလာဗီဒီမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒေးဒေးတာအတွက်နေလာရဲ့မင်္ဂလာအခါပေးစီစဉ်မယ်ဖြစ်ပါတယ်ခွန်တန်တာရဲ့များအားလုံးစိတ်ချမ်းသာရဲ့ကိုကြီးကျမ်းမာရင်းနေရှိကြပါစေဒေးဒေးတာကိုလည်းမင်္ဂလာတရားဝင်ကြီးကျင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခွန်တန်တာရဲ့များအားလုံးတို့မင်္ဂလာအခါပြီးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်ရအောင်လေလက်ကီနံပါတ်တွေအညာအစိုးတွေပြပြောက်စီမယ်ရရရာအစီအစဉ်စာတပြေအကြောင်းအရာစုံလေးလေးကိုပြောပြမှာပဲဖြစ်ပါတယ်ဒီနေ့ကမြန်မာတက်ခဲ1382ခုဝါကောင်လားစုတ်17ရက်တင်းတင်းကိုနေဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်စက်တင်ဘာလ23ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9နာရီ17မိနစ်မှာအောင်တက်ပါတယ်မနက်9နာရီ59မိနစ်မှာနေထွက်ပြီးတော့ညနေ6နာရီ17မိနစ်ကတော့နေဝင်ပါတယ်ဗျအရှိမောက်ရက်ကတော့ဆောင်ရမယ်လက်နေရက်ဖြစ်ပြီးတော့အနောက်တောင်ရက်ကတော့ရှောင်ကျင်းရမယ်နေ့နေရက်ပါမဖြစ်မနေခီးတွေတွားရမယ်ဆိုရင်တော့မြောက်ရက်ကိုချောင်ပြီးသွားရအကောင်းဆုံးပါပဲလက်သမားမြေခံရဒီနေ့ကငကားမြေခံတဲ့နေ့ရဖြစ်တာကြောင့်ယာယီဆောင်နေယာယီဆိုင်နေယာယီမန်းတက်ထိုးတာတွေယာယီမီတူးဆွတာတွေမှာဆောင်ရွက်လို့အဆင်မပြေတဲ့အနေအထားမျိုးတွေကျွန်တော်တွေ့ရပါတယ်တိတိမြေခံရတော့ကိတ်မြေခံတဲ့နေ့ရပဲကိတ်မြေခံတဲ့နေ့ရကသိပ်ကောင်းပါတယ်ဒါကြောင့်တမန်ညိုရက်နဲ့တိုက်ဆိုင်နေတာကြောင့်မိမိရဲ့ဇာတာတူးချင်းစီလိုက်စောက်လို့ရပါတယ်စောက်ရမယ်အချိန်အခါတွေတော့တေချရွေးဖို့လိုပါလိမ့်မယ်ဒီနေ့ကတမန်ညိုရက်နဲ့တိုက်ဆိုင်နေတယ်တိတိရလည်းလာလို့တိတိ7လုံးဖြစ်ပြီးတော့ကောင်းချိုးတွေကိုပေးတဲ့နန္နာတိတိကြာရောက်နေတဲ့နေရာပါလူနည်းရဒီမှာထီးတင်တာမျိုးအလံထူတာမျိုးအနေကစားတင်တာမျိုးအုတ်တိုင်းဝင်းနိုင်ရခတ်တာမျိုးတွေကိုဆောင်ရွက်လို့ကောင်းပါလေဘုံကြီးကျောင်းတွေဆိုလဲမုတ်ဦးတွေနတ်လန်းတွေဆောင်ရွက်လို့ကောင်းတဲ့နေရာပါကျောင်းသားဆိုင်းဖို့တင်တာတွေလှေကားထောင်တာမျိုးတွေကတော့ဆောင်ရွက်မယ်ဆိုရင်ဆောင်ရွက်လို့တင်တဲ့အနေအထားမျိုးလည်းတွေ့ရပါတယ်အနုပညာနဲ့ຫນွယ်တဲ့ဂီတအသေးဥဆောင်ပကြီးပပုတချင်းစသဖြင့်လူလုပ်ငန်းမျိုးတွေအဆင်ပြေလို့ကြောက်စက်လုပ်ငန်းတွေကြီးသွန်းတဲ့လုပ်ငန်းမျိုးတွေလည်းအဆင်ပြေအောင်မြင်နိုင်တဲ့နေရာဖြစ်ကျွန်တော်တွေ့ရတယ်ဒီနေ့မှာရက်ဝေးရနေကျွန်တော်ချိတ်ဆက်ပြီးလောက်ကားတဲ့လုပ်ငန်းမျိုးတွေရက်ဝေးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေလည်းပုံမှန်အဆင်ပြေအောင်မြင်နိုင်တာကိုကျွန်တော်တို့တွေ့ရပါတယ်ဒီလိုနေရာတွေမှာအမှုဟောင်းတွေပြဿနာဟောင်းတွေရှိခဲ့တယ်ကြန့်ကြာနေတဲ့အားတွေရှိတယ်ဆိုရင်ဒီနေ့မှာပြပြအောင်ဆောင်ရွက်နိုင်ပါလိမ့်မယ်ဈေးရုံတွေဖွင့်လှစ်တာတွေဈေးကမ်းဖွင့်လှစ်တာတွေစည်းဆိုင်တွေဖွင့်လှစ်တာမျိုးတွေအထူးဆောင်ရွက်လို့ကောင်းတယ်ပျော်ဝဲရှင်ပွဲတွေကျင်းပတာကိုယ့်ရဲ့ဝန်ထမ်းတွေကိုဟိုညသာစားပွဲလေးတွေလုပ်ပေးတာမျိုးတွေဆောင်ရွက်မယ်ဆိုရင်ပို့ပြီးတော့လုပ်ငန်းတွေတိုးတက်နိုင်အောင်တွေ့ရတယ်ဒီနေ့မှာမိမိလှုပ်ချင်တာတွေကိုဦးစားပေးပြီးဆောင်ရွက်လို့ကောင်းတယ်သူများအကြံပေးတာသူများကလာပြီးဒီလိုလုပ်ရင်ကောင်းမယ်ဆိုပြီးချက်ပြတာတွေဆက်မိမိစိတ်ကူးတဲ့ကအတိုင်းလှုပ်တာကပို့ပြီးတော့အောင်မြင်နိုင်အောင်တွေ့ရတယ်ဝန်ထမ်းတွေလာကစားတွေဖြစ်နေမယ်ဆိုဒီနေ့မှာအရင်ကတည်းကအတိုက်ခိုက်များတဲ့လူတွေပိုတတိထားစေခြင်းနဲ့ပိုပြီးတော့ထိတ်တိုက်တိုက်ခိုက်လာတာမျိုးတွေကြုံရတတ်ပါတယ်။ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စအဝဝတွေဆောင်ရွက်လို့ရပါတယ်။ရှင်ပြူတာနာတာတာပစင်းခန္ဓာမျိုးတွေစသဖြင့်ဘာသာရေးနဲ့ကိစ္စတွေဆောင်ရွက်လို့ကောင်းတယ်ဒီနေ့မှာစသည်မြေရိတ်တာဝင်ပြီးအဓိဋ္ဌာန်ဝင်တာမျိုးတွေလည်းဆောင်ရွက်လို့ကောင်းတယ်။နောက်ပြီးဒီနေ့မှာဥပုပ်တီလာစောက်တီတာမျိုးတွေမိမိလှုပ်ချင်တဲ့လောကီအဓိဋ္ဌာန်တွေပဲဖြစ်ဖြစ်လောကုတ္တရာအဓိဋ္ဌာန်တွေပဲဖြစ်ဖြစ်အဓိဋ္ဌာန်တွေစတဲ့ဆောင်ရွက်လို့အလုံးပဲကောင်းပါတယ်။မယိုးဖလာကိုကိုွယ်တဲ့နှက်တွေရှိရင်နှက်တွေကိုပူဇော်တာမျိုးပတာတာမျိုးတွေဒီနေ့မှလုပ်မယ်ဆိုရင်ကောင်းပါလေအလုတ်စီးပွားအသစ်တစ်ခုစကျင်နေဆိုရင်ဒီလိုနှစ်မျိုးမှစလို့ရပါတယ်မိမိရက်ဝေးမှာချဲ့ထွင်ထားတဲ့အလုတ်တွေရှိရင်အဲ့ဒီအလုတ်တွေကမှပိုအဆင်ပြေလာမယ့်အနေအထားမျိုးကျွန်တော်တွေ့ရပါတယ်အလုတ်ရှာနေတာမျိုးအလုတ်တွေလိုက်ရှောင်နေတာမျိုးဆိုရင်ဒီနေ့မှရဖို့အခွင့်အလမ်းတွေပေါ်လာတာသတင်းစကားတွေကြားရတာမျိုးတွေအလုံးပဲဖြစ်တတ်တာကိုကျွန်တော်တို့တွေ့ရပါတယ်ဒီနေ့ကတမန်ညိုရက်နဲ့တိုက်ဆိုင်နေတာကြောင့်ဆိုင်ပြောင်းတာတို့အလုတ်ပြောင်းတာကိုနေရာပြောင်းရုံငန်းပြောင်းတာတွေတော့မလို့တင်ဘူးပညာရေးတစ်ခုစတင်တင်ဦးလို့မကောင်းသေးဘူးဒါအပြင်ဒီနေ့မှာခိုင်ခန့်တဲ့ရေရှည်တီတန်းနဲ့ဥဝင်တိုက်တာအဆောက်အဦတွေစောက်လို့မယ်တိုင်ထူမယ်ပနက်ရိုက်မယ်ဆိုရင်လည်းဒီနေ့မှာမကောင်းသေးပါဘူးဗျဒါလေးတွေတော့ကျွန်တော်ချင့်ချင်ပြီးဆောင်ရွက်စီခြင်းနဲ့ဒီနေ့တော့ညနဲ့မကောင်းတဲ့ရာဟုကာလအမှောင်ညင်တွေကတော့ကျွန်တော်ညနေ 4:38 မိနစ်ကနေည 6:09 မိနစ်အတွင်းကညံ့ဖြစ်တဲ့အချိန်ကာလပါအဲတော့ဒီအချိန်ကာလမှာမင်္ဂလာအခါပေးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာမျိုးတွေကိုတော့တတ်နိုင်တယ်လို့ဆောင်စေချင်ပါတယ်မလုပ်စေချင်ပါဘူးဒီနေ့မှာကံအားတာချက်ရှိတဲ့နေသားသမီးတွေကတော့တနင်္လာအင်္ဂါကြာသာပတိတောက်ကြဒီနေ့သားတွေကကံကောင်းနေလိမ့်မယ်ကံညနာကရာဟုသားသမီးကနည်းနည်းလေးညံ့ပါတယ်အဓိကကတော့လူငယ်တွေကိစ္စပေါ့ဗျာအခြေအနေနဲ့ပတ်သက်ပြီးအညံ့အဆိုးကြုံနိုင်တဲ့ချက်တူကအထင်လွဲတာတွေ
တခြားသူနဲ့ဆွဆွဲတာမျိုးတွေခံရတတ်တဲ့နေရာလည်းဖြစ်ပါတယ်။ကံအကောင်းဆုံးများပဲကံတင်နေတာကိုတင်းတင်းကုန်တွေပို့တပူးဆင်နေတာမျိုးတွေပဲ။ဒီနေ့မှာအနီရောင်လေးမောင်ရောင်များများပါတဲ့ဝယ်စားသုံးဆောင်တွေကိုအထူးလေးတာဝယ်ဆင်သုံးဆွဲခြင်းနဲ့ကံကြမ္မာအများသာပေးခြင်းကိုအထူးရရှိပါလိမ့်မယ်။ဒီမှာ900တာမျိုးများအားလုံးအတွက် lucky number က1ကဏ္ဍ3ညကဏ္ဍမှာဖြစ်ပါတယ်ဗျ။အညာဆိုးတွေပြေပြီးကောင်းကျိုးတွေစားရည်စမယ်ရတရာကတော့ထမင်းစီစံဖျားကတ်လူပြီးလူရဆွတောင်းလိုက်ပါလောက်ဆောင်တော့တွေးစာစင်နိုင်မလို့ယုံကြည်ပါတယ်ခုနတိုင်းပေါင်းကောင်းသောလူရဆန္ဒရဲ့ပြုပါပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတောကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါစေဗျာပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MBD ဖုန်းနဲ့8998ကိုဒီဒီလုတ်ပေးပို့ပြီးတော့ရယူနိုင်ပါတယ်application ကို download လုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်။ဒီနောက်ကိုအပိနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။